အားလုံးပဲမင်္ဂလာပါ Jackie Football Channel နဲ့ကြိုဆိုပါရစေကျွန်တော်ဒီနေ့ share ပေးချင်တဲ့ insight လေးကတော့ကျွန်တော်တုံ့ပြန်မှုအားကောင်းပြီးတော့ကျွန်တော်တုံ့ပြန်မှုမြန်တဲ့ခြေထောက်သုံးရရှိဖို့တဲ့ကျွန်တော်လေ့ကျင့်ခန်းလေးပဲဖြစ်ပါတယ်ကျွန်တော်ဒီချက်လောက်လိုက်ကြည့်လိုက်ရအောင်အားလုံးပဲကျွန်တော်ဗီဒီယိုလေးကိုစုံစမ်းကြည့်ပြီးတော့အားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ Jackie Football Channel လေးကို like and subscribe လုပ်ဖို့အားလုံးကိုတောင်းဆိုချင်ပါတယ်ကျွန်တော် comment အောက်မှာကျွန်တော်တင်လေးချလာပေးမှာဖြစ်ပါတယ် like and subscribe လုပ်ဖို့တောင်းဆိုချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်